drama တွေဘာလို့ single stroke double stroke parody တွေကိုလေ့ကျင့်ရလို့ထင်လဲဘယ်လိုနေရာမှာသုံးဖို့လဲstroke double stroke နဲ့အဲ့လိုတီးလို့ရပါမလားကျွန်တော်ခုနတီးခဲ့လို့ပဲတချို့အရာတွေက single stroke နဲ့တီးမှရတာတချို့ဟာတွေက double stroke နဲ့မှလွှဲတာတချို့ဟာတွေကတော့ parody တွေတီးတဲ့နဲ့တီးမှရတာမျိုးတွေရှိတယ်ဆိုတော့ဒါကြောင့်ဒီသုံးခုလောက drama တွေအရင်အရေးကြီးတယ်ဒီမှာကျွန်တော်ထပ်ပြီးတော့ခွဲလို့ရတဲ့ variation တွေကအများကြီးပဲရှိတယ်ဆိုတော့လေ့ကျင့်မဲ့အချိန်တွေရောလောက်ပါမလား